ဒီအညီကိုမောင်နှမတွေထဲမှာလေတငယ်ချင်းတွေချင်းချင်းချားမှာတရားနဲ့တရားနင့်နောင်လို့စနောက်ပြီးတော့နာမည်ခေါ်ပြီးတော့စိတ်မကောင်းဖြစ်အောင်လို့နှိမ်ချိုးပြီးတော့ပြောပူးကြတဲ့သူတွေရှိလားပြောမိတဲ့သူကတော့ဘရောမှမှတ်မိမှာမဟုတ်ဘူးအပြောခံရတဲ့သူကတော့ရှင်ထဲမှာအောင့်ကနေနေအောင်မှတ်မိနေတတ်တာ ဒါမဲ့အဲ့ရမျိုးကလေအဲ့ရမျိုးကဖြစ်လေဖြစ်တာရှိနေတာပဲဒီလိုပဲဥစ္စာခဏရင်ရှိရမှာဘောလို့ဆိုပြီးတော့ပဲခွင်လွှတ်လိုက်စရာမျက်ွယ်ပြုတ်လိုက်စရာမျက်စိမှိတ်ထားလိုက်စရာမဟုတ်ဘူးနော်လူချင်းချင်းလူဆိုတာတံပိုးတူတူပဲဘသူအားမှဘသူထက်ပိုပြီးတော့တားနေတဲ့ကောင်းနေတဲ့ဆိုတာတွေအကုန်လုံးကခုန ဆရာကြီးဖိုင်ရပြောသွားတယ်လို့ကိုယ့်ရဲ့လောက်ရက်နဲ့စိတ်ဓာတ်ပေါ်မှာမူတည်ပြီးတော့ပဲကြွားသွားတာဒါမဲ့အမေမွေးလိုက်ခရေကလူတိုင်းဟာအတူတူပဲတန်ဖိုးရှိတယ်ကိုယ့်ရဲ့အမေမွေးခရေကပါလာတဲ့ပြုပြင်ပြောင်းလဲလို့မရတဲ့ဖြစ်တည်မှုတွေကိုတခြားသူတယောက်ကလာပြီးတော့နှိမ့်နှိမ့်ချိုးချိုးပြောဆိုနောက်ပြောင်လှောင်ပြောင်တယောတိုက်ခိုက်ပုတ်ခတ်ပိုင်ခွင့်လုံးဝမရှိဘူးကိုကိုယ်တိုင်
ဥမာမျက်မှန်လေးတတ်ထားတဲ့တသားကိုဆိုလို့ရှိရင်တငယ်ချင်းကိုမှန်ချောင်တော့လေးလုံးတော့မခေါ်ရအောင်နော်သူရဲ့သဘောတူညီမှုမပါဘဲနဲ့စလဲတသားအစိတ်မဆိုးပါဘူးဆိုပြီးတော့ပြောရင်တော့တမျိုးပေါ့ဒါပေမဲ့သူရဲ့သဘောတူညီမှုမပါဘဲသူရဲ့ဂျင်းနှမှုမပါဘဲနဲ့မှန်ချောင်တော့လေးလုံးတော့မမြင်တဲ့ကောင်တာမျိုး တချို့ဆိုလို့ရှိရင်မျက်စိအားနေတဲ့သူဆိုရှင်အကန့်၆ဆောင်းအဲ့လိုမျိုးရှောက်ခေါ်တာတွေရှိတယ်အဲ့ဒါအင်မတန်မှဂျိုင်းတာနော်မလုံးပါဘူးနော်အဲပြီးရခါကျတော့ဒီမှာဆိုအသားညိုညိုလေးဖြူဖြူလိုပဲညိုချောတွေကတော့ကနော်ဟုတ်လားဘဘမအောင်ညိုချောလေးတွေရှိလားအဲအဲ့ဒီညိုချောလေးတွေကိုလေနင်ကအသားမဲတယ် กะละมะลีกะลาลีโลขอมิเนตูเรชิบูล่ะมาเปลี่ยนเปียวไลอะต้าเมรอบะตะมะเกโลดาใบเมปิวะลีอะต้าผู่เยอะละกาหลูโซเรสกาออพิวๆละมะขันบาพิโลเลโซเรคาจารอ ดาลูริมาอเมมวยไล่โลพยาไปไล่โลปาลาเรปิเปลี่ยนเปียงเลนโลไม่ได้ผิดติหมู่เลยสร้าอาเนจิตเตนี่เนี่ยနှိမ့်เสียမဟုတ်ဘူးหล่องเปียงเสียမဟုတ်ဘူးตยอเสียမဟုတ်ဘူးปုတ်คัดเสียမဟုတ်ဘူးซอค้าเสียမဟုတ်ဘူးအဲ့လိုမျိုးလုတ်လာတဲ့သူရှိလို့ရှင်ခံเสียမလို့အဲ့လိုပြောလို့ပြန်ဆဲရမယ်လို့ဆိုလိုတာမဟုတ်ဘူးเนาะ ပြန်ဆဲတာအကူတို့ဖြစ်တယ်အမင်္ဂလာဖြစ်တယ်အဲ့ဒါကိုမိကောင်းဖခင်သားသမီးတွေလူတော်လူကောင်းတွေအမျိုးကောင်းသားသမီးတွေဘရောမှမလုပ်ဘူးโอเคเนาะအဲ့တော့တငယ်ချင်းချင်းနစ်နစ်နာနာနာကြောင်ပြောဆိုတာမျိုးနှိမ်နာမျိုးလှောင်နာမျိုးကိုလည်းမလုပ်ပါနဲ့ငါသာသူ့နေရာမှာဆိုတာကိုစဉ်းစားပါငါ့ကိုအဲ့လိုပြောလို့ရှင်ရောငါခံနိုင်မလားမကြိုက်ဘူးဟုတ် ကိုကအရက်ပူတယ်ဟဲ့ချက်ပူလို့ခေါ်ရင်ကြိုက်မလားမကြိုက်ဘူးဟုတ်တယ်နော်အဲအဲ့ခါကျတော့ဟုတ်ပြီကိုမှာဝတ်ချံလေးတွေရှိတယ်ဟန်ရုံဆိုးလို့ခေါ်ရင်ကြိုက်မလားလူတိုင်းအချိန်တစ်ချိန်မှာဝတ်ချံတော့ထွက်တယ်ဟုတ်တယ်နော်အတန်းထဲမှာအရက်အရှည်ဆုံးဖြစ်နေလို့ဟဲ့လံပါလို့သွားမခေါ်အောင် เนาะအဲ့ဒါမျိုးကမရင်သေးဘူးလူဆိုင်နေလုတ်တဲ့အလုပ်ဖြစ်တယ်အဲ့တော့ကိုးကြလို့ရှိရင်ရင်သေးတဲ့ပဝင်းခြင်းမြစ်မားစွာတွေးခေါ်တဲ့ဝင်းခြင်းအချင်းချင်းချစ်ခင်တဲ့မြစ်တာနဲ့တိဆောက်တဲ့ဝင်းခြင်းဖြစ်အောင်လို့တိဆောက်ကြမယ်เนาะတအားတို့သမီးတို့မမတို့တွေကအများကြီးမျှော်လင့်နေမမတို့မြန်မာနိုင်ငံကြီးကို ပို့ပြီးတော့တိုးတက်တဲ့ပို့ပြီးတော့ပညာမြင့်တဲ့ပို့ပြီးတော့ရှင်ကြီးတဲ့
ပဝင်းကျင်ကြီးဖြစ်လာစေခြင်းနာတအားတမီးတို့မမတို့အရန်အားကိုးတယ်နော်တအားတမီးတို့ဓာရီကိုတုံ့လှန်ပြောင်းလဲမှာကြမှာ Facebook တွေအင်တာနက်တွေမှာတွေ့တယ်လို့မျိုးတယောက်နဲ့တယောက်ဆဲဆိုပုတ်ခတ်တိုက်ခိုက်လှောင်ပြောင်းတယောက်စောကားနေတာမျိုးတွေကိုကိုးကြလို့ရှင်ဘတော်မှမလုံမိအောင်လို့ရှောင်ကျင်ကြမယ်နော် အရာကရိုင်းဆိုင်တဲ့သူတွေမယင်သေးတဲ့သူတွေညံ့ဖျင်းတဲ့သူတွေလှုပ်တဲ့အလုပ်ဖြစ်တယ်အဲ့တော့ကိုရီကပညာသင်ယူနေကြတဲ့သူတွေပို့ပြီးတော့မြင့်မားတဲ့ရှင်သေးတဲ့ဝင်းကျင်ကိုသွားမဲ့သူတွေပြောဝါလို့ရှိရင်တအားတို့တမီးတို့အားလုံးကမမတို့မြန်မာနိုင်ငံကြီးရဲ့ဗတမျာကလေးတွေကိုကိုဘသူကမှနှိမ်ခွင့်မရှိဘူးတွန်းချခွင့်မရှိဘူးလှောင်ပြောင်ခွင့်မရှိဘူး အရောမမဒရက်ဆင်ဆိုတဲ့တချင်လေးနဲ့တအားတို့တမီးတို့ကိုခေါ်အားပေးခြင်းနဲ့